ดังนั้นเจ้าเสรีคนนี้ที่เราเจอที่กองเสรีก็คันเชิงว่าที่บ้านเราอยู่ในใจเนี่ยมันยังไงนะรู้ไม่นานเองก็เปลี่ยนอาวุธกองเสรีไปเสียมันรู้เอาซีเซนท้าเลยรู้รู้ไม่รู้จิตใจยังเด็กปีตุยอาอุซิทานะนาวากาปีตองซูเหมือนจิ้งอุคินจีอาเปลี่ยวว่าเลยนั่นนี่บ่เนาะแต่เนี่ยมันเตรียมไว้ยังไงเนี่ยรู้อ่านว่าแต่ยุ่งมากกว่าสามสี่เดือนเสียไงเนาะแต่ยุ่งเนี่ยเสียยาเลยแต่ช่วงจ้าเลยเตรียมไว้หลายหลายชิ้นใช่ไหมพอรู้ว่าพี่
င်းကောက်တော့အဲ့ဒီမှာမိတဲ့မိကုန်း40မှာကျွန်တော်မိကုန်းနာပါမမှတ်ဘူး40လားမသိဘူး40မှာအဲ့ဒါကြီးပါတယ်ဆိုတော့ကဲတာဘယ်မှာရောက်နေအဲကျွန်တော်သားတော့ယူရီးယားရောက်နေတယ်ဘယ်ရောက်နေလဲစသည်ဖြင့်ဒီဥစ္စာကြီးသူ့ရဲ့ရာဇမှုတောက်ကြောင်းနဲ့ဘာမှလည်းမဆိုင်ဘူးဒီဥစ္စာတရားဥပဒေကသူ့ကိုခိုးသွားရင်လည်းအရေးကြီးမှာမဟုတ်ဘူးအဲ့ဒီလောက်ကကျွန်တော်တို့လုံးလည်းမဟုတ်ဘူးကျွန်တော်တို့ကကိုလူတွေကိုဘယ်နိုင်ငံမှာရှိတယ်လို့ပြောတာ။တခြားနိုင်ငံသားခံယူထားတဲ့သူတွေကိုလည်း1982ခုနှစ်တည်ဆဲဥပဒေအရနိုင်ငံတော်အကျိုးအတွက်ဆိုပြီးမြန်မာနိုင်ငံသားအဖြစ်တန်လည်လက်ခံဖို့ရှိတယ်လို့စတေမာလာဇန်မိုက်ကထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်ခဲ့တဲ့ညီညွတ်တော်တိုင်းသားလူမျိုးများဖေဒရယ်ကောင်စီ UNFC နဲ့ပြည်တော်စုရေးချယ်ရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC တို့ဒုတိယအကြိမ်အကျိုးနိုင်ငံရေးဆွေးနွေးပွဲမှာဆိုရဖွဲ့အနေနဲ့တက်ရောက်လာတဲ့ဝင်ကြီးဦးခင်ကြီးကပြောဆိုသွားတာလည်းဖြစ်ပါတယ်မြန်မာနိုင်ငံသားဟောင်းလို့ဆိုတော့လည်းကျွန်တော်ဥပဒေပြောတာပါနော်မြန်မာနိုင်ငံသားဟောင်းလို့ဆိုတော့လည်းပဲလူပြောက်ကနိုင်ငံ6ကိုပြောပြီးအဲ့ဒီနိုင်ငံ passport ကိုကြိုက်တယ်ဆိုတော့လည်းနိုင်ငံသားကဆုံးဖြတ်တာသူဒီဘယ်တော့မှနိုင်ငံသားပြောင်းမဖြစ်တော့လက်ရှိ existing lawyer ဘယ်တော့မှတော့မဖြစ်တော့သူ့ကိုနိုင်ငံသားပေးနေတာကျွန်တော်ဒီ session တူတွေပုံမှန်ရှေ့ရနိုင်ငံတော်အကျိုးငါဆိုတဲ့ clause ကိုကြည့်ပြီးတော့နိုင်ငံသားပြောင်းပေးရဒါကကိုယ်နိုင်ငံသားထိုင်းနိုင်ငံမှာအလုပ်လုပ်ကြနေကြတဲ့မြန်မာနိုင်ငံသားတချို့ကတော့2014မှာပြည်လို့ကျွတ်တကောင်စီရင်ကောက်ခံတဲ့အချိန်မြန်မာနိုင်ငံကိုကိုယ်တိုင်ပြန်ပြီးစီရင်ပေးစာမလိုဘူးဆိုတဲ့အတွက်ဒီတရေကိုကြိုးဆိုနေကြပါတယ်ကျွန်တော်တို့အများကြီးဝမ်းသာပါတယ်ဒီကျွန်တော်တို့မြန်မာအစိုးရကကျွန်တော်တို့မြန်မာပြည်သားတွေကိုပြန်ပြီးမှဟိုမေတ္တာကရုဏာနဲ့ပေါ့နော်ဒီလိုပြန်ပြီးပံ့ပိုးပေးတာကိုကျွန်တော်တို့မြန်မာပြည်သားတစ်ယောက်အနေနဲ့ကျွန်တော်တို့အများကြီးဝမ်းသာကြည်နူးတာပေါ့နော်အစကျွန်တော်တို့ပြန်ရမယ်သွားရမယ်လာရမယ်ဆိုတော်တော်လေးကိုကတိကလင်ဖြစ်နေတာပေါ့အဲကောလာဟာလာလေးတွေကြားနေကြတဲ့ကတော်တော်လေးကိုစိတ်တွေလည်းလှုပ်ရှားတာပေါ့နော်သွားဖို့လာဖို့ကအဆင်သင့်မဖြစ်တာတွေငွေကြီးအဆင်မပြေတာတွေအဲ့မှာတော်တော်လေးအခက်ခဲကြုံတာပေါ့ဒီမနက်ကမှဒီကောင်စီရှိတော့ပဲမိသားစုလိုက်ထိုင်းနိုင်ငံမှာလှုပ်လှုပ်ကြနေကြတဲ့သူတွေကတော့မြန်မာအစိုးရကဘယ်လိုစီစဉ်ပေးလဲဆိုတာမေးခွန်းထုတ်နေကြပါတယ်ဒီမှာတကောင်စီမရှိသေးဘူးဒီမှာလာလာကြာပြီဒီမှာပဲအိမ်တော်ပြုပြီဒီမှာပဲခလေးမွေးပြီအဲ့ဒါမြန်မာပြည်သားအဖြစ်သွားပြီးတကောင်စင်းအတွင်းဖို့ပေါ့အဲ့ဒါဘယ်လိုများဆက်လုပ်ရှာရမလဲဆိုတာလည်းသိချင်တာပေါ့နော်ဒါနဲ့ပတ်သက်ပြီးဝင်ကြီးဦးခင်ကြီးကအခုလိုရှင်းပြပါဗျာအဲ့တော့ဒီနိုင်ငံသားပြန်ဖြစ်ချင်ရင်ဟိုနိုင်ငံသားဆွတ်လို့ရမယ်ဟိုနိုင်ငံသားဆွတ်လို့တာဘယ်လောက်ကြာတယ်ဆိုသူ့နိုင်ငံရဲ့ process ကအဲ့တော့နိုင်ငံသားဖြစ်ချင်မဖြစ်ချင်ဆိုတာနိုင်ငံတစ်ခုရဲ့လို့ခေါ်ရတယ်ဆော့ဖ်ဝဲဒီအစိပ်ပိုက်တစ်ခုပဲတကယ်တော့အရေးကြီးပါတယ်မြန်ချင်းမမြန်ချင်းတဲ့ဟိုကျွန်တော်တို့ကခိုင်မာတယ်လေဥရနဲ့ကြီးတဲ့လုပ်ငန်းတစ်ခုဖြစ်ဖို့လိုတာပေါ့ဒါလည်းတိုင်းတဲ့ပြည်နယ်14ခုတဲကမြို့နယ်20ကိုကျွေးပြီးပြည်လုံးကျွတ်တကောင်စင်ရဲ့အကျိုးစံသက်ကောက်ယူမှုအဖြစ်2013ခုနှစ်လက်ရှိလ30ရက်နေ့ကနေပြည်ပယ်လ10ရက်နေ့အထိပြုလုပ်ခဲ့ပါတယ်အဲဒီလိုပြုလုပ်ရမှာအများစုကထိုင်းနိုင်ငံမှာလှုပ်လှုပ်ခံနေကြပြီးအမေရိကန်အပါအဝင်နိုင်ငံအကျဉ်းချုပ်မှာလည်းလွတ်လွတ်ကံ့နေကြတဲ့မြန်မာနိုင်ငံသားတွေရှိနေတယ်လို့ဥက္ကဋ္ဌရဆိုပါတယ်။ပြီးခဲ့တဲ့2013အလားတူပဲမတ်လ30မှာဒီပြည်သား10နှစ်ဒီပေါ့နော်။အဲ့လိုဆက်ဆက်လုပ်ပြီးပြီ။လုပ်တာတော့တနိုင်ငံလုံးလိုက်တာလည်းလုပ်တယ်။တပြည်လုံးဆိုတဲ့ကောင်ကတပြည်လုံးကြီးတော့ပုံပေါ့။တပြည်လုံးမှာတိုင်းနယ်ပြည်နယ်14ခုမှာမြို့နယ်20ရွေးပြီးတော့ကောက်လိုက်တယ်။အဲ့ဒီကောက်တဲ့ခါမှာဘာသာပေါ်လဲဆိုတော့ကောက်တဲ့20ပါပေါ့။အကျိုးတို့ချင်းမှာရှိတဲ့လူတွေမှာအများစုသည်ယူရီးယားကိုအများစုသွားတယ်။အနည်းစုသည်အမေရိကသွားတယ်။ယောက်ျားနဲ့မိန်းကလေးမှာမိန်းကလေးယောက်ျားလေးတော်တော်များများတော့တယ်အဲ့ချက်တိပါတယ်ဆိုလိုတာဟိုရွာမှာဒီလိုချက်တကောင်စင်းကောက်ခံမဲ့ချက်ကိုတော့2014ခုနှစ်မတ်လ30ရက်နေ့ကနေဧပြီလ10ရက်နေ့အထိ17ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်နိုင်ငံတော်သတ်မှတ်ထားတဲ့တိုင်းဒေသ135မြို့ကိုအခြေခံပြီးကောက်မှာဖြစ်ပြီးတိုင်းဒေသရင်းထဲမှာမပါဝင်တဲ့သူတွေကတော့အမျိုးအစားလိုက်အခြားစင်းတွေမှာရှိမှာဖြစ်တယ်လို့ဥက္ကဋ္ဌရဆိုပါတယ်ဒီတော့မှဒီဘလော့ချင်းတဲ့ယောက်ျားဘလော့ချင်းတဲ့မိဘဘလော့ချင်းတဲ့ပညာရှင်ဘလော့ချင်းတဲ့စတဲ့အချက်တွေမှာနိုင်ငံတော်နေပြီးလက်ရှိနဲ့အနာကကွန်ပျူတာတိုင်းစီမံကိန်းဆွဲဖို့ဆိုတဲ့ဖြစ်တဲ့အတွက်အ
အဲ့ဒီစားလေးအရှင်းကြီးကျွန်တော်တို့ကကျွန်တော်135ကိုမပါတဲ့လူမျိုးတွေအားလုံးအခြားထဲမှာကျွန်တော်ထည့်ပေးတော့ဆိုတော့ကျွန်တော်ကဆိုရစီတကောစီကောက်ခံကြီးအတွက်ဝင်ကြီးဥခင်ကြီးဦးဆောင်တဲ့ဘိုးတကောစီကော်မတီဖွဲ့စည်းထားပြီးနိုင်ငံကမှာဒုသမ္မတဒေါက်တာဆိုင်မောက်ခန်းဖြစ်ပါတယ်။နာမည်2015ခုနှစ်ပထမနှစ်ဝက်မှာလူရည်တကောစီကိုအပြီးသက်စီရင်ထုတ်ပြန်မှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။